ီနေ့မှာတော့ spicy ခေါက်ဆွဲကိုအာလာဆန်နစ် slice နဲ့ပြုလုပ်လို့ရတဲ့ cheese spicy ခေါက်ဆွဲလုပ်နည်းလေးကိုတင်ဆက်ပေးစင်ပါတယ်။ပထမအဦးဆုံးရေကိုစုပွက်လောင်ကြိုပေးရပါမယ်။ရေစုလာပြီဆိုတာနဲ့ spicy ခေါက်ဆွဲကြောက်အထုပ်ကိုဖောက်ထည့်လိုက်ပါ။မိနစ်အနည်းငယ်ကြာပြီဆိုရင် spicy အနှစ်ကိုဖောက်ထည့်ပေးပါ။ခေါက်ဆွဲနူးလာပြီဆိုရင်တော့အာလာဆန်နစ် slice ကိုထည့်ပြီးcheese တွေအရေပြောသွားတဲ့အထိထားပေးရပါမယ်။ဒါဆိုရင်တော့အရန်ပေါ်မှာအခြားသာရှိတဲ့ cheese spicy ခေါက်ဆွဲလေးစားလို့ရပါပြီ။